အားလုံးပဲမင်္ဂလာပါ UK Studio Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်အားလုံးမင်္ဂလာပါဆိုတော့ကျွန်တော်တို့အခုဒီ Mauricio Pochettino ရဲ့ Chelsea အသင်းကိုဘယ်လိုမြင်ကြလဲဂိုးမသွတ်တင်တတ်တဲ့ပေါင်တန်း1ဘီလီယံကျော်တုံးပြီးတော့ဂိုးမသွတ်တဲ့အသင်းလို့မထင်ကြဘူးဂိုးတကူရဖို့အဲ့လောက်ဒီဘာလို့ခတ်နေရလဲညအခုကျွန်တော်တို့ကြာအခုကျွန်တော်တို့ထားလိုက်ရာသီစလီဗာပူးကို1-1တည်ကြတယ်ဝက်ဆမ်ကို3-1နဲ့ရှုံးတယ်အဲပြီးတော့မှအခုဒီလူတန်တောင်းကို3-1နဲ့3-0နဲ့3-1နဲ့နိုင်တယ်3-0နဲ့နိုင်တယ်အဲအဲ့ဒါပြီးတဲ့အချိန်ကစပြီးတော့အခုတောင်းလျှောက်နေနေသူတို့ Forest ကိုရှုံးတယ်ဒါအခုလက်ရှိမှာအခုဒီအင်ကိုမှ Villa ကိုရှုံးတယ်ပြီးရင်တစ်ဖက်ကလည်းကျွန်တော်တို့ဘိုးမောက်ကိုတည်ကြတယ် AFC ဝင်းပတန်ကိုတော်တော်ကံကောင်းလို့သူတို့ကိုတွေ့တာအခုကြာအိုချက်စီကိုသွင်းတာလူတန်တောင်းနောက်ပိုင်းကိုကြည့်လိုက်လို့ရှင်ဗျာ AFC ဝင်ပေါ်တာပနဒီရရဲပနဒီရလို့ကိုသွင်းတယ်ပြီးတော့ဟိုဘက်ကအမားလို့ဒီကိုသမားထွက်ပြီးတော့အမားလို့လို့အန်ဆိုကိုမရှိတဲ့ကိုရဲ့ကိုကန်သွင်းဘုံမောင်းတဲ့ဘွယ်မှာဂိုးလုံးမမတွေ့နိုင်ဘူး Forest နဲ့ဘွယ်မှာဂိုးမတွေ့နိုင်ဘူးအခုဒီဘွယ်မှာဂိုးမတွေ့နိုင်ဘူးဒါဟာပူချက်တီလို့အသေးတော့တကယ်ကိုစိုးဝင်စိုးနေကြအခြေဖြစ်လာတပွဲနှစ်ပွဲဆိုတော့အကြောင်းပဲမူရစီပူချက်တီလို့အပြင်ကပွဲတိုင်းမှာဒီလိုပုံစံမျိုးကြီးပဲတောက်ရှောက်ဖြစ်ခန်းစည်းကမစိုးဘူး solid ဖြစ်တယ်ဒါမဲ့ဗျာ Voices Kai Siro နဲ့ Anso Fernandez နဲ့ပွင့်နေမှာ corner ကလည်းအဆင်မပြေ corner ကလည်းဟာ Chelsea ကိုနောက်ဆက်ရအောင်ပြုလုပ်ပေးနေတဲ့သူလဲပေါ့ဘူးဘာမှမဟုတ်ဘူးဆိုတော့ဒီလက်ရှိနေထားရ Chelsea အသင်းနေနဲ့အပြောင်းလဲတွေအများကြီးတော့โอเคไทซี่จรนาเลยครับนิโคลัสเชซินเตี่ยวแท้ก็อากูเอเฉยมาอแมนดูบูราเนี่ยดาวช็อตกันยาเลยคริสโตเฟอร์อากูกูอินจูรีဖြစ်တာလက်ခံတယ်ဒါပေမဲ့အခုလက်ရှိเชลซีကိုတင်းကြည့်လို့မှာရာဟင်စတာလင်ဘိုးရတဲ့ချန်ကိုမသွေးနိုင်ဘူးချင်းဝဲဘိုးရနိုင်ပဲအပိုင်ချန်ကိုမသွေးနိုင်ဘူးနิโคลัสเชซินဘိုးရနိုင်ပဲချန်ကိုမသွေးနိုင်ဘူးအချိန်ထဲမှာအန်ဆိုဖာနက်တက်စ်အပိုင်ရတဲ့ချန်ကိုနီကာမီကာလိုမိုတရဲ့ဖုန်းကလည်းအပန်ဒေါင်းလည်းအရန်များတယ်တော်တော်များများကတည်းကအခုချက်စီးတင်းကိုချိတဲ့ခါမှာအခုမရောက်သေးတဲ့လာဗီယာကလည်း injury တွေတောက်လျှောက်ဖြစ်ခိုင်စီးတို့ကလည်း injury ဖြစ်လိုက်ဘာဖြစ်လိုက်ဒီကြားထဲမှာကစားမလေးအကုန်လုံးကိုချိလို့ရှိအသင်းကအခုတော်တော်ကြီးကိုဆူဆူွားဖြစ်နေတယ်အခုလက်ရှိအနေထားရဒီပုံစံဆက်ဖြစ်ရင်ကိုချစ်တူမလို့ဘာကြောင့်လဲဆိုတော့အခု Man United, Arsenal, Liverpool, ဒါ Spa, ဒါ Man City အရှိမပွဲချက်တွေအကုန်လုံးချက်စီးစက်တိုက်လာမယ်အခုပွဲချောင်ကာလရာသီအစမှတောင်းအမတ်ဒီတလောက်ရောဘလောက်ရောသုံးပွဲရှုံးပြီဗျာForest ကိုအိမ်ကွေးမှာရှုံးတယ်။ Aston Villa ကိုအိမ်ကွေးမှာရှုံးတယ်။ဘုံမောက်ကိုတည်ကြတယ်ဆိုတဲ့အချိန်မှာနောက်ဆုံးအိမ်ကွေးနှစ်ဖွဲ့စရှုံးတာချက်စီးအတွက်တတော်ခံပြေးစရာကောင်းတယ်။ပြိုင်ပတ်အသင်းနဲ့အရန်ကောင်းလို့ရှိရင်ထားပါ Villa ကိုတိုင်ကလည်းအဲ့လောက်မကောင်းတာမို့ထားပါတော့ Villa အဲ့ဒီပွဲကတော့ဘုံမောက် Robert Sanchez တော်တော်လေးကောင်းပါတော့လေဒါကိုမပြတ်ဘူးဆိုပေမယ့် Chelsea အသင်းနေတယ်တကယ်ကိုမေးခွန်းထုတ်စရာဖြစ်တယ် Mauricio Pochettino ကတော့ဒီလောက်အခြေအနေမျိုးဆိုရင်တော့မကြာမီရပိုင်းအတွင်းမှာမကြာမီအခြေအနေမှာသူ့ရဲ့အရာလို့အဆုံးသတ်သွားမယ်အခုလောကမှာသူ့ကိုထုတ်မယ်လို့တော့မပြောဘူးဒီလိုပုံစံဆက်ဖြစ်နေမယ်ဒီလိုပုံစံအခြေအနေဆက်ဖြစ်မယ်ဆိုတော့ကျွန်တော်ထင်တော့ပူချက်တီလို့မခံဘူးတကယ်မခံဘူးဘာလို့ဆိုအခုကဘောလုံးကြီးတွေကိုင်းထားပြီးတော့ယူရလည်းမရှိဂိုးလည်းမသွင်းတတ်ဖန်တီးတဲ့အခွင့်အရေးတွေရပါရဲ့နဲ့အသုံးချနိုင်ဘုံပေါင်းတဲ့ပွဲလုံးကကြတော့ဘာမှမဖန်တီးနိုင်ဘူးအခုသူတို့အိမ်ကွေးမှာ Villa နဲ့ပွဲကြတော့ chance ရတော့အသုံးမချနိုင်ဘူးအဲ့ဒါက Chelsea တန်တရားလိုက်တယ်ကျွန်တော်ထင်တော့ Chelsea အသင်းကြီးပြပူချက်တီလို့အနေနဲ့နောက်ထပ်ရလက်ထပ်ဆိုရင်တော့တေးကြတယ်ထုတ်ပူလေသူ့ကိုအချင်းကြီးပေးမှာမဟုတ်တော့ဘူးဟိုဒါပွဲချက်ကရမှာသူတို့ဘလောက်ဖြတ်သားမလဲတကယ်ပွဲချက်ဒီမှာအများကြီးပဲဒီဇင်ဘာ16ရက်နေ့မှာ Sheffield United ရဲ့အိမ်ကွေးမှာပြန်ကန်ရမယ်ပွဲကျန်တာတွေကဟိုတကယ်ပွဲချက်ဒီပဲ Chelsea ပြိုင်သက်တွေဘလို့မြင်ကြရလဲ Pochettino ကရောအခုချိန်ထိ Club တွက် Right Manager တယောက်လို့ရောထင်လားနောက် Chelsea တည်းရဲ့အားနဲ့ချက်ကပြောခိုင်စီသူညာ Moises ခိုင်စီသူတဖက်က Anso ကတကယ် Quality Defensive Midfield Player ပေါ့စုပေါ့ဒါပေမဲ့ဒီတဲ့မှာဘာမှမလုပ်ပြနဲ့ဆိုတော့ဟိုမော်ရှီယိုပူချက်တီနိုအသင်းပေါ်ဘယ်လိုမြင်ကြလဲချက်စီပေါ်ဘယ်လိုမြင်ကြလဲပြည်သက်တွေသူဟာလီးပြ right manager ဖြစ်ဆက်ရှိသေးတယ်လို့ထင်လားဘယ်လိုမြင်ကြလဲကိုမမဝင်ရောက်မှချက်ပြကြပါအားလုံးကျေးဇူးတင်ပါတယ်